အမေရိကန်ကအာဆီယံထိပ်သီးညီလာခံကနေပြီးတော့မှအကြမ်းဖက်စစ်ကောင်စီကိုပုံမူတန်ခတ်ဖို့အာဆီယံလွှတ်တော်အမတ်တွေကိုဒါတိုက်တွန်းလိုက်တယ်။အဲ့တော့အာဆီယံမှာကဒီဟိုဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးအာဆီယံကသူတို့လှုပ်ချင်တဲ့အတိုင်းသူတို့လှုပ်လို့မရဘူး။အာဆီယံကလေနော်အဲ့တော့အာဆီယံနိုင်ငံသူတို့လှုပ်ချင်တဲ့အတိုင်းသူတို့လှုပ်လို့မရဘူး။ဒီအာဆီယံနိုင်ငံမှာဒီလူတက်ကောင်ဒီအကြမ်းဖက်စစ်ကောင်စီလူတက်သမားကိုနေရာပေးလို့မရဘူး။နိုင်ငံရေးကိုအာဆီယံကိုလည်းကောင်းကောင်းဆွဲထားတော့တွေ့ရတယ်။အဲ့လူသက်သမားကိုဆက်ပြီးတော့မှအာဆီယံမှာနေရာပေးမယ်ဆိုလို့ရှိရင်အဲတော့ဒီနိုင်ငံရေးကြတော့ဒါကတော့မြန်မာပြည်သူပြည်သားတွေနဲ့ဆိုင်တယ်။နိုင်ငံရေးဆိုတာပြည်သူနဲ့ဆိုင်တာ။အဲ့တော့ဒီအကြမ်းဖက်စစ်ကောင်စီဒီမြန်မာပြည်သူပြည်သားတွေကိုတပ်ဖြတ်နေတဲ့ဒီအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ကိုအာဆီယံမှာဆက်ပြီးတော့မှနေရာပေးမယ်ဆိုလို့ရှိရင်မြန်မာပြည်သူပြည်သားတွေရဲ့ဘဝတွေဟာရင်လေးစရာကောင်းတယ်။ဘာကြောင့်လဲဆိုဒီအကြမ်းဖက်စစ်ကောင်စီကလက်ဆရှိခဲ့တာကိုလူမျိုးသုံးတက်ဖြတ်မှုလဲသူကကျွလွန်ထားတယ်ရှိရဲ့။နောက်နေဦးတော်လိုင်းမှာဆိုလို့ရှိရင်လဲဒါသူကဒီအကြမ်းဖက်စစ်ကောင်စီရဲ့ရဲရဲဆက်ဆက်မြန်မာပြည်သူပြည်သားတွေကိုတတ်ထားတာရှိတဲ့အတွက်ကြောင့်ဒီအကြမ်းဖက်စစ်ကောင်စီကသူ့လူကြီးအဲ့လိုမျိုးပေါ့နော်တကယ်နိုင်ငံကြီးထိတ်တန့်နေရမှာတော့ပေးလို့မရဘူးနော်ပေးလို့မရဘူးပေးလိုက်လို့ရှိရင်ဘာတွေဖြစ်ကုန်မလဲဆိုလို့ရှိရင်ပို့ပြီးတော့မှမြန်မာနိုင်ငံမှာဒီအကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်မှုကပို့ပြီးတော့မှအရေးတင့်ရဲလာတဲ့ပုံစံမျိုးတွေဖြစ်သွားနိုင်တယ်အဲ့တော့အာဆီယံအစည်းအဝေးပွဲမှာဘာကိုကြားရလဲဆိုလို့ရှိရင်အမေရိကန်ကအာဆီယံထိပ်သီးညီလာခံကနေဒီတရားမဝင်အကြမ်းဖက်စစ်ကောင်စီကိုပို့ပြီးတော့မှဒဏ်ခတ်ဖို့အတွက်အာဆီယံလွှတ်တော်တွေကိုတိုက်တွန်းလိုက်တယ်အဲ့တော့အာဆီယံမှာရှိနေတဲ့အာဆီယံမှာရှိနေတဲ့ဒါလွှတ်တော်အမတ်တွေအားလုံးပြောလိုက်တယ်ကဲโอเคဒါအကြမ်းဖက်စစ်ကောင်စီရဲ့အာဆီယံနဲ့ပတ်သက်ပြီးတော့မှအခြေအနေအဲ့တော့အာဆီယံမှာအကြမ်းဖက်စစ်ကောင်စီဒီတရားဝင်အစိုးရမဟုတ်ပါဘူးเนาะဒါအတိတ ాయి တရားဝင်အစိုးရမဟုတ်ဘူးနော်အတိမတ်လည်းပြူချင်းလည်းသူတို့မခံရဘူးပြီးလို့ရှိရင်ဒီအကြမ်းဖက်စစ်ကောင်စီကိုပုံမှုပြီးတော့မှတန်ခတ်ဖို့အတွက်ဘာကြောင့်တန်ခတ်ရမှာလဲဆိုလို့ရှိရင်လေတန်ခတ်ရခြင်းရဲ့ရွေချက်တွေအကြောင်းရင်းချက်တွေအများကြီးရှိတယ်မြန်မာပြည်သူပြည်သားတွေကိုပြန်တက်တဲ့ဒီအကြမ်းဖက်စစ်ကောင်စီနောက်ပြီးတော့မှဒီလူမျိုးတုံးတပ်ဖြတ်မှုကျွလွန်ထားတဲ့အကြမ်းဖက်စစ်ကောင်စီနော်ပြီးတော့မြန်မာနိုင်ငံကိုစောက်ထုံးမှုပြန်လုပ်ထားတဲ့အကြမ်းဖက်စစ်ကောင်စီနော်ပြီးတော့ရှင်လွဲမသောအတွေးအခေါ်တွေနဲ့အတူမြန်မာနိုင်ငံကိုလုတ်ကျင်တဲ့အတိုင်းလုတ်ဖြက်စီးကျင်တဲ့အတိုင်းဖြက်စီးနေဒီအကြမ်းဖက်စစ်ကောင်စီကိုဒါတန်ခတ်ဖို့ပဲရှိရဆိုတဲ့အကြောင်းအာဆီယံလွှတ်တော်အမတ်တွေမှုဒီကျွန်တော်အမေရိကန်ကနေပြန်မှတိုက်တွန်းလိုက်တယ်အဲ့တော့ဒီသတင်းပတ်အကုန်ပိုင်းမှာကျင်းပဖို့ရှိတဲ့အမေရိကန်အာဆီယံထိပ်သီးညီလာခံကနေပြန်မှတရားဝင်အကြမ်းဖက်စစ်ကောင်စီကိုထပ်တိုးအရေးယူရတဲ့လှုပ်ဆောင်မှုအတွက်လူအခွင့်အရေးဆိုင်ရာအာဆီယံလွှတ်တော်အမတ်များအသင်း ABHR ကနေဒီနေ့ကြေညာချက်ကိုထုတ်ပြန်လိုက်ပါတယ်အဲ့တော့အရေးယူမှုကိုအာဆီယံနဲ့လည်းပူပေါင်းမှုမှအရေးယူတဲ့ပုံစံမျိုးတွေအကြမ်းဖက်စစ်ကောင်စီပြန်လာမှာအဲ့ဒါမျိုးပြန်လာမှာအဲ့တော့အကြမ်းဖက်စစ်ကောင်စီအတွက်ကဒီအာဆီယံမှာဒါကျွန်တော်ပြောအဲ90ရာခိုင်နှုန်းတော့ကတော့သူမျှော်လင့်ချက်မရှိဘူးအဲ့တော့အကြမ်းဖက်စစ်ကောင်စီဘယ်အကွက်ကိုဆက်ရှိမလဲဆိုတာညကျရင်ကျွန်တော်ပြောပြမယ်အခုလောလောဆယ်ကတော့ကျွန်တော်တို့သိထားမှာဒီချက်ကအာဆီယံမှာအကြမ်းဖက်စစ်ကောင်စီဒီလုံးဝမျှော်လင့်ချက်မရှိဘူးမျှော်လင့်ချက်လည်းသူဒီမတောင်းဆိုနဲ့အာဆီယံကလည်းဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှကူညီလို့မရဘူး။နော်လူသက်သမားကိုသွားကူညီလို့မရဘူး။အဓိကဆိုးတာလူသက်သမားကိုသွားကူညီလို့မရဘူး။လူသက်တဲ့အဖွဲ့ကိုအာဆီယံမှာနေရာပေးလို့မရဘူး။နော်ပြည်သူပြည်သားတွေကိုဥရီကိုတတ်တဲ့ဒီအကြမ်းဖက်စစ်ကောင်စီကိုနေရာပေးလို့မရဘူး။ဘာကြောင့်လဲဆိုနိုင်ငံအုပ်ချုပ်တယ်ဆိုတာကဒါပြည်သူနဲ့ဆိုင်တယ်လူစွာအရင်းမြစ်နဲ့ဆိုင်တယ် human right နဲ့ဆိုင်တယ်။ဒါနိုင်ငံတကာနိုင်ငံကိုအုပ်ချုပ်တဲ့အစိုးရတွေမှာရှိတဲ့ရှိထိုက်တဲ့အရေးချင်းအဲ့ဒါအကြမ်းဖက်စစ်ကောင်စီမှာအဲ့ဒီအရေးချင်းကရှိမှမရှိ啊အကြမ်းဖက်စစ်ကောင်စီမှာဒါလူအခွင့်အရေးမရှိဘူးเนาะအကြမ်းဖက်စစ်ကောင်စီမှာလူသားချင်းစာနာထောက်ထားခြင်းမရှိဘူးအကြမ်းဖက်စစ်ကောင်စီရဲ့မှာသူ့ကိုကြီးလိုက်လို့ရှိရင်မြန်မာပြည်သူပြည်သားတွေကိုတပ်ဖြတ်တယ်ရွာတွေကိုမီးရှို့တယ်ပြီးလို့ရှိရင်ဒီကျွန်တော်တို့ဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှမြန်မာပြည်သူပြည်သားတွေရဲ့ဘဝတွေကိုဒီအကြမ်းဖက်စစ်ကောင်စီဒီစုပ်ပြတ်တာအောင်လုပ်တယ်အဲ့တော့ဒီလိုမျိုးအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှမြန်မာနိုင်ငံမှာဆက်ပြီးတော့မှနေရာကပေးလို့ကိုမရဘူး။အဲ့ဒီအတွက်ကြောင့်အချက်လက်တွေကလည်းအရန်ခံမှမှုတွေရှိတဲ့အတွက်ကြောင့်ဒီအကြမ်းဖက်စစ်ကောင်စီတွေကိုအာဆီယံမှာလည်းထပ်တိုးအရေးယူအာဆီယံမှာလည်းထပ်တိုးအရေးယူလို့ဖို့အတွက်ကိုလူခွင့်ဆိုင်ရာအာဆီယံလွှတ်တော်အမတ်များအသင်း ABHR ကနေပြီးတော့မှဒီနေ့ကြေညာချက်ကိုဒါတိုက်တွန်းလိုက်တယ်လို့ဒါကျွန်တော်တို့တွေ့ရတယ်။အဲ့တော့အကြမ်းဖက်စစ်ကောင်စီအတွက်ဒီအကြမ်းဖက်စစ်ကောင်စီမင်းအွန်လိုင်းတို့စိုးဝင်းတို့ဒီတပုံအဖွဲ့တွေပေါ့နော်ဒီအာဏာရှင်အဖွဲ့တွေအားလုံးက
အာဆီယံနဲ့ပတ်သက်ပြီးတော့မှမျှော်လင့်ချက်ဘာမှမထားပါနဲ့ခင်ဗျားတို့မှာအာဆီယံနဲ့ပတ်သက်ပြီးတော့မှလုံးဝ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 မျှော်လင့်ချက်မရှိဘူးဆိုတာပြောချင်တယ်နော်ပြီးတော့မှဒီတရားဝင်အကြမ်းဖက်စစ်ကောင်စီစစ်ကောင်ဆောင်နေတဲ့စစ်ဗိုလ်ချုပ်တွေကိုဒေတာတွင်ခီးတွန်းလာတာတွေပိတ်ပင်ဖို့နော်ဒေတာတွင်ခီးတွန်းလာတာတွေပိတ်ပင်ဖို့အများကြီးရှုံးတယ်အကြမ်းဖက်စစ်ကောင်စီတီအကြမ်းဖက်စစ်ကောင်စီခေါင်းဆောင်နေတဲ့စစ်ဗိုလ်ချုပ်တွေကိုဒေတာတွင်ခီးတွန်းလာတာတွေပိတ်ပင်ဖို့နော်နိုင်ငံတကာမှာပြောနေဒီအာဆီယံဒေတာတွေတောင်မှလာလို့မရတော့ဘူးအဲ့လိုမျိုးပုံစံမျိုးဖြစ်အောင်ကိုရည်ရည်လေးလေးကင်ထားတာအခုဒီပွဲကအာဆီယံမှာအကြမ်းဖက်စစ်ကောင်စီစစ်ခေါင်းဆောင်နေတဲ့စစ်ဗိုလ်ချုပ်တွေကိုဒေတာတွင်ခီးတွန်းလာတာတွေပိတ်ပင်ဖို့အဲ့ဒီတစ်ချက်ကိုကျွန်တော်တို့ကြည့်ချင်းအဖြစ်ဒီအကြမ်းဖက်စစ်ကောင်စီကအိန္ဒိနာချင်းနိုင်ငံထိုင်းနိုင်ငံပဲဖြစ်ဖြစ်စင်ကာပူပဲဖြစ်ဖြစ်ဒီအိန္ဒိနာချင်းနိုင်ငံတွေကိုဒီအကြမ်းဖက်စစ်ကောင်စီဒီတချို့တွေပဲလွတ်တော်မှာဖြစ်ပါတယ်တချို့တွေတတိထားမှာနော်အဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့တချို့တွေအလုတ်လုတ်လိမ့်မယ်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့တချို့တွေကအဓိကအလုတ်လုတ်လိမ့်မယ်ဘာဖြစ်လို့အကြမ်းဖက်စစ်ကောင်စီခီးသွွားလို့မရတဲ့ပုံစံမျိုးတွေအခုချပြတာပြီစင်ကာပူမှာလည်းအကြမ်းဖက်စစ်ကောင်စီတချို့တွေရောက်နေတယ်ဒီထိုင်းနိုင်ငံမှာလည်းအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့တရှိုးတွေရောက်နေတယ်။အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဒီအဖွဲ့တွေအားလုံးကတော့နိုင်ငံသားကိုထွက်ပိုင်ခွင့်မရှိတော့ဘူး။တော့နိုင်ငံသားကိုလည်းသွားလို့လည်းမရဘူး။နောက်ဒီအာဆီယံဒေတာအတွင်းမှာလည်းသွားလို့မရအောင်ကိုအရေးယူဖို့တော့ကိုလည်းအခုအာဆီယံမှာဒါကြီးညာချက်တက်ဆောင်ကိုဒါထောက်ထားပါတယ်။လက်တတော်အရေးယူထားတာတွေတော့ပုံမှန်ထိရောက်တဲ့ဒဏ်ငယ်ပိတ်ဆို့မှုတွေကိုအစီအစဉ်တကျလှုပ်ဆောင်ဖို့မြန်မာနိုင်ငံကိုအာဆီယံအဖွဲ့ဝင်နိုင်ငံအဖြစ်ကနေရက်ဆိုင်ဖို့ဒီဒဏ်ခတ်ဖို့ထုတ်ပြန်ချက်မှာပြောပြထားပါတယ်။ဒါဒီအချက်လက်တွေကောင်းပါတယ်။အဲ့တော့မြန်မာနိုင်ငံကိုအာဆီယံအဖွဲ့ဝင်နိုင်ငံအဖြစ်ကနေရက်ဆိုင်ဖို့ဒီဒဏ်ခတ်ထုတ်ပြန်ချက်မှာပြောပြထားတယ်။အဲ့တော့ဒီပွဲတည်နောက်ဆုတ်တဲ့ပွဲမဟုတ်ဘူး။ရှေ့ဟူတာဆက်တိုးတဲ့ပွဲဖြစ်တယ်။အဲ့တော့အာဆီယံနဲ့ပတ်သက်ပြီးအကြမ်းဖက်စစ်ကောင်စီအသက်ရှူလမ်းကြောင်းရှာတာမရဘူး။ပိတ်တယ်။အာဆီယံမှာအာဆီယံကိုအသွားအားကိုးပြီးတော့မှအာဆီယံမှာအကြမ်းဖက်စစ်ကောင်စီတီတွားပြီးတော့မှအသက်ရှူလမ်းကြောင်းတွားရှာတာရလားမရဘူးနိုင်ငံကြီးမှာအကြမ်းဖက်စစ်ကောင်စီကမနာမကျန်းဖြစ်နေပြီသူကတေတော့မှာအုပ်ချုပ်မှုပိုင်းတေတော့မှာဟိုလူတယောက်ရဲ့ယောဂလက္ခဏာနဲ့ပြမယ်ဆိုဂိတ်ဆုံးရောက်နေပြီအတက်ကဆန့်ငင်ဆန့်ငင်ဖြစ်နေပြီဒီအကြမ်းဖက်စစ်ကောင်စီနော်ဆန့်ငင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 ်ဖြစ်နေပြီဒီအကြမ်းဖက်စစ်ကောင်စီအဖွဲ့တွေအားလုံးအာဆီယံသူတို့တွားအားကိုးတယ်တွားအားကိုးတဲ့အခါမှာအာဆီယံမှာအာဆီယံမှာလည်းထပ်ပြီးတော့မှဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှထပ်တူအရေးယူပိတ်ဆို့မှုတွေထပ်လုပ်ဖို့အတွက်ကိုတောင်းဆိုထားတဲ့အခါကျတော့နောက်ပြီးတော့မှဒီအကြမ်းဖက်စစ်ကောင်စီတွေဒီအာဆီယံဒေတာတွေမလာဖို့ဂျန်နက်ဒေတာတွေမျိုးတွေကိုလည်းမလာဖို့အတွက်လာလို့ရှိရင်လည်းပိတ်ပွင့်ဖို့အတွက်ခီးသွားတာတွေပိတ်ပွင့်ဖို့အတွက်ကိုကြေညာထားတယ်။ပို့ပြီးတော့မှထိရောက်တဲ့အရေးယူမှုတွေလုပ်ဖို့အတွက်အစီအစဉ်တကျလုပ်ဖို့အတွက်တော့မြန်မာနိုင်ငံကိုအာဆီယံအဖွဲ့ဝင်နိုင်ငံအဖြစ်ကနေရက်ဆိုင်ဖို့အထိဒဏ်ခတ်ထုတ်ပြန်ချက်မှာပြောပြထားပါတယ်။အဲ့တော့ဒီလိုမျိုးပေါ့နော်ကျွန်တော်တို့အခုမြန်မာနိုင်ငံကြီးက international level သွားပြီအာဆီယံတစ်ခုအနေနဲ့ပဲသွားတာမဟုတ်ဘူးအဲ့တော့အာဆီယံမှာတိတ်ပြီးတော့မှရင်ခုန်စရာအကြောင်းလဲဘာမှမရှိဘူးဘာလို့လဲကျွန်တော်တို့ပြည်သူလူထုက international level ကိုသွားတာလေအပြည်ပြည်ဆိုင်ရာသွားတာလေအာဆီယံလောက်နဲ့ကိုရက်တည်တဲ့နိုင်ငံမဟုတ်ဘူးအပြည်ပြည်ဆိုင်ရာနဲ့လက်တွဲပြီးတော့မှသွားတဲ့ဒီအဆင့်ပေါ့အဲ့တော့ဒီအကြမ်းဖက်စစ်ကောင်စီကနိုင်ငံကြီးကင်ဆာယောဂတဲ့အဆင့်အဲ့လိုပဲပြောမှာပေါ့ကျွမ်းသွားပြီနိုင်ငံကြီးကင်ဆာယောဂအဲအဲ့လိုမျိုးအရက်သုံးစကားနဲ့ပြောမှာဆိုလို့ရှိရင်နိုင်ငံကြီးကင်ဆာယောဂဖြစ်နေတယ်ကျွမ်းသွားပြီအကြမ်းဖက်စစ်ကောင်စီကိုကုစားလို့မရအောင်အလိုလိုနေကြီးနဲ့တေးမှာဒီအကြမ်းဖက်စစ်ကောင်စီအဖွဲ့တွေအလိုလိုနေကြီးနဲ့တေးမယ်အလိုလိုနေကြီးနဲ့သူတို့တွေဒီယောဂန်သွားမယ်နော်ဒါအပြင်တရားမွေအကြမ်းဖက်စစ်ကောင်စီကဒေါ်လာ 1.5 ဘီလီယံအထိဝင်ငွေရနေတဲ့မြမရေနဲ့တဘာဝတံခွေလုပ်ငန်း MOGE ကိုအဓိကအရေးယူတံခွေပိတ်ဆို့ဖို့အတွက်ကိုလည်းထောက်ပြထားပါတယ်။နော်အဲ့တော့ရေနဲ့ပတ်သက်တဲ့ကိစ္စဒီနေ့ညပိုင်းမှာကျွန်တော်ပြောမှာဖြစ်ပါတယ်။အခုတော့ဒါကျွန်တော်တို့ဒါအကျေတဝင်းဒီအနားလေးမှာတိတ်တော့မပြောသေးဘူး။ကျွန်တော်ပြောမယ့်ဟာရှိရယ်။ပြောမယ့်ဟာရှိရယ်။ပြောမယ့်ဟာညကြလို့ရှိရင်ကျွန်တော်ပြောမယ်ပေါ့နော်။တရားမဝင်အကြမ်းဖက်စစ်ကောင်စီကဒေါ်လာ 1.5 ဘီလီယံအထိဝင်ငွေရနေတဲ့မြမရေနဲ့တဘာဝတံခွေလုပ်ငန်းMOGE ကိုအဓိကအရေးယူတံခါးပိတ်ဆို့ဖို့အတွက်ကိုလည်းထောက်ပြထားပါတယ်။တရားမဝင်အကြမ်းဖက်စစ်ကောင်စီကအာဆီယံမှာချမှတ်ထားတဲ့ငြိမ်းချမ်းဆိုင်ရာအချက်၅ချက်ကိုပြီးခဲ့တဲ့တနစ်ကျော်ကာလအတွင်းမှာလိုက်နာတာမရှိခဲ့ပါဘူး။နော်ပြီးလို့ရှိရင်တရားဒီအကြမ်းဖက်တံဖက်သမားတွေကမနာတဲ့ဆက်ပြီးတော့မှဖြစ်နေတယ်။အကြမ်းဖက်မှုတွေကိုဆက်ပြီးတော့မှကျူးလွန်နေတယ်ဆိုတော့မှ APHR ကနေပြီးတော့မှပြောပြပါတယ်။ဒါကြောင့်အမေရိကန်နဲ့အာဆီယံခေါင်းဆောင်တွေအနေနဲ့ပေါ့နော်ဒီတရားမဝင်အာဏာသိမ်းစစ်ကောင်စီနဲ့ဆွေးနွေးတာတွေကိုရပ်ရမယ်ပြီးတ
ပြီးလို့ရှိရင်မြန်မာပြည်သူတွေတင်မြောက်ထားတဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့လူသိရှင်ညာတွဲဆောင်ဆွေးနွေးဖို့လေလိုအပ်တယ်လို့ပြောချင်ပါတယ်။ကဲမင်းသားတွေကအဲ့ဒါပဲ။ NUG ဘယ်လိုမျိုးဖြစ်နေတယ်လဲ။အဲ့ဒါကိုပဲကြည့်။အဲ့တော့ပြည်သူတွေကလည်းမင်းသားနော်ပြည်သူရွေးချယ်ထားတဲ့အစိုးရကလည်းမင်းသားအကြမ်းဖက်စစ်ကောင်စီတွေကတော့သူတို့ကနှက်လက်မထူနိုင်တော့အာဆီယံမှာအကြမ်းဖက်စစ်ကောင်စီရဲ့အတွက်ကအသက်ရှူလမ်းကြောင်းပိတ်တော့ပိတ်တယ်ကျွန်တော်တို့ပြည်သူလူထုရွေးချယ်ထားတဲ့ NUG ကတော့အာဆီယံမှာကောအပြည်ပြည်ဆိုင်ရာမှာကောအသက်ရှူလမ်းကြောင်းနိုင်ငံကြီးအသက်ရှူလမ်းကြောင်းလွတ်လွတ်ကင်းကင်းကျမ်းပါတယ်ပေါ့အကြမ်းဖက်စစ်ကောင်စီတွေကအသက်ရှူလမ်းကြောင်းရပ်နေတယ်အာဆီယံမှာလည်းအသက်ရှူလမ်းကြောင်းမရဘူးနော်အဲ့တော့မြန်မာပြည်သူတွေတင်မြောက်ထားတဲ့နိုင်ငံရေးဆိုတာပြည်သူနဲ့ဆိုင်တယ်ပြည်သူတင်မြောက်ထားတဲ့သူကိုဒါနဲ့အတိမပြုပါရယ်နော်အဲ့တော့မြန်မာပြည်သူတွေတင်မြောက်ထားတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့လူသိရှင်ကြားတွဲဆောင်ဆွေးနွေးဖို့လည်းလိုအပ်တယ်လို့ပြောပါရယ်အဲ့တော့မြန်မာပြည်သူတွေအရေးတကြီးလိုအပ်နေတဲ့လူသားချင်းစာနာမှုအကူအညီတွေပေးနိုင်ဖို့အရေးအမေရိကန်နဲ့အာဆီယံခေါင်းဆောင်တွေလက်တွဲဆောင်ရွက်ကြဖို့ဖြစ်ပါတယ်နော်အာဆီယံကိုတခါတည်းပြောနေပြီအဲဒီလိုအဲ့ဒီလိုပေါ့နော်ပြေးပို့တဲ့အချိန်မှာလည်းအရက်အဖက်အဖွဲ့စည်းနေရတဲ့တစင်ပြေးပို့ကြဖို့နောက်မြန်မာနိုင်ငံကနေထွက်ပြေးလာတဲ့ဒုက္ခသည်တွေကိုအမေရိကန်နဲ့အာဆီယံနိုင်ငံတွေကနေပြီးတော့မှခေါ်လိုခွင့်ပေးဖို့အဲ့ဒီအချက်အလက်တွေလည်းလူအခွင့်အရေးဆိုင်ရာအာဆီယံလွှတ်တော်အမတ်များအသင်း APHR ကနေပြီးတော့မှတောင်းဆိုလိုက်ပါတယ်အမေရိကန်ရဲ့အာဆီယံထိပ်သီးညီလာခံတွေကိုသမ္မတဂျိုးဘိုင်တန်ဦးဆောင်ပါတယ်ခင်ဗျာအဲ့တော့လာမယ့်မေလ12ရက်နေ့12ရက်နေ့နဲ့13ရက်နေ့တွေမှာဝါရှင်တန် DC တော်မြို့မှာလည်းကျင်းပဖို့ရှိပါတယ်တရားမဝင်အကြမ်းဖက်စစ်ကောင်စီကိုတော့ဖိတ်ကြားခြင်းမရှိပါဘူးတရားမဝင်အကြမ်းဖက်စစ်ကောင်စီကိုတော့ဖိတ်ကြားခြင်းရှိလားလုံးဝဖိတ်ကြားခြင်းမရှိပါဘူးเนาะအဲ့တော့ဒါကအာဆီယံနဲ့ပတ်သက်ပြီးတော့မှဒါအကြမ်းဖက်စစ်ကောင်စီရဲ့အခြေအနေအဲ့တော့အကြမ်းဖက်စစ်ကောင်စီဒီအာဆီယံအခြေအနေမှာနလန်ထူနိုင်သလားထူလို့မရပါဘူးเนาะဘလို့မှထူလို့မရเนาะအာတော်ပြီအဲ့တော့အသက်ရှူလမ်းကြောင်းပိတ်ပြီးအဲ့တော့ညအပိုင်းကြာလို့ရှိရင်နေ့တစ်မြန်မာထပ်ပြောမယ့်အကြောင်းတရားလေးတွေရှိပါတယ်ဒီကျွန်တော်တို့ဒီအကြမ်းဖက်စစ်ကောင်စီဒီဘယ်လိုမျိုးသူတို့ရှေ့ဆက်သွားဖို့အတွက်ဘာတွေလုပ်မလဲဆိုတော့အချက်လက်တွေကျွန်တော်တို့ခင်းပြပေးမယ်ညအပိုင်းကြာလို့ရှိရင်နော်အဲ့တော့ခုလောလောဆယ်ကတော့အာဆီယံအနေနဲ့ကတော့အကြမ်းဖက်စစ်ကောင်စီဒီအသက်ရှူလမ်းကြောင်းရပ်သွားပြီလို့ပဲပြောခြင်းတယ်နော်အဲ့တော့ခင်ဗျားတို့ဟိုဘက်ရက်ွက်ကလူတွေဘလို့ပဲဟောင်းဟောင်းကျွန်တော်တို့ကတော့ပြောမှာပဲကျွန်တော်တို့ပါဇက်ပေါက်ကပိတ်ထားလို့မရဘူးเนาะဘာကြောင့်ပိတ်ထားလို့မရလဲကျွန်တော်တို့တွေဒီမြန်မာနိုင်ငံကိုချစ်တယ်မြန်မာနိုင်ငံကိုတန်ဖိုးထားတယ်မြန်မာနိုင်ငံကိုအကြမ်းဖက်နေတဲ့ပြည်သူပြည်သားတွေမဟုတ်ဘူးမြန်မာနိုင်ငံကိုတန်ဖိုးထားတယ်เนาะမြန်မာပြည်ကိုချစ်တယ်เนาะဟုတ်ပြီလားမြန်မာနိုင်ငံကိုအကြမ်းဖက်နေတဲ့အဖွဲ့အစည်းတွေမှာမပါဘူးမြန်မာပြည်သူတွေကိုပြန်တတ်နေတဲ့အဖွဲ့အစည်းတွေထဲမှာမပါဘူးမြန်မာပြည်သူပြည်သားတွေကိုရရက်ဆက်ဆက်တတ်ဖြတ်တဲ့အဖွဲ့အစည်းတွေထဲမှာကျွန်တော်တို့မပါဘူးเนาะအဲ့တော့ခင်ဗျားတို့ဟိုဘက်ကအဖွဲ့တွေအားလုံးကကျွန်တော်တို့ကိုလာဆဲတယ်ဆိုလို့ရှိရင်လေကိုအစဉ်နဲ့ကိုအရေးချင်းပြန်စဉ်းစားဟုတ်ပြီလားပြန်စဉ်းစားကိုကဘယ်အဖွဲ့ထဲမှာပါတာလဲမြန်မာနိုင်ငံကိုဒုက္ခပေးတဲ့အဖွဲ့ထဲမှာလားမြန်မာပြည်ကြီးကိုအကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းမှုတော့မှစုပြတ်တက်အောင်ဖျက်ဆီးနေတဲ့အဖွဲ့ထဲမှာပါတာလားကိုအခြေအနေကိုပြန်စဉ်းစားကိုကဘယ်လိုလူလဲဆိုတာစဉ်းစားဟုတ်ပြီလားစိုးအတင်းဆဲနေတဲ့သူတွေကိုပြောတာပါနော်ခင်ဗျားတို့ရဲ့ဘဝတွေအားလုံးကဘယ်အဆင့်တန်းမှရှိတယ်လဲဘယ်လိုအဆင့်တန်းမှရှိတယ်လဲအဲ့ဒါလေးကိုပြန်စဉ်းစားပါနော်လက်တော်ကတော့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီဒီအာဆီယံမှာနေရာရဖို့အလားအလာဘာမှမရှိဘူးနော်ဘာမှမရှိဘူးနော်အဲ့ဒါမျိုးအဲ့တော့မျက်လုံးနဲ့ပတ်သက်ပြီးတော့မှနေ့တည့်ရဲ့မျက်လုံးနဲ့ပတ်သက်ပြီးတော့မှဒါမနေ့ကလည်းဒါမျိုးတစ်ကြိမ်ဖြစ်တယ်ဒီနေ့လည်းတစ်ကြိမ်ဖြစ်ပါတယ်အဲ့မနေ့ကတော့ကျွန်တော်စီးထိုးရတယ်စီးထိုးရတယ်မအဲစီးထိုးတယ်နော်သူတို့ဒီကစီးတွေပေးတာကောင်းတယ်တော်တော်လေးကောင်းတယ်စီးလေအာစီးပေးတယ်ဒါပေမဲ့ကျွန်တော်တို့နောက်ထပ်ဒီမျက်လုံးနဲ့ပတ်သက်တဲ့ဆရာဝင်တယောက်စီကိုထပ်တော်ပြပါတယ်ဆောင်းနာပါပဲကျွန်တော်ပြန်လာတာပြန်လာတော့အဲ့ဒါနဲ့အာသူတို့ကနောက်ထပ်တစ်ပတ်မှလည်းရက်ချင်းပြန်ပြီးတော့မှချိန်ထားရေးအဲ့ဒါတော့သူတို့တောက်ခိုင်းတဲ့စီးတွေတောက်မှာပေါ့နောက်မျက်စင်းတွေခံရမယ်ဒီကျွန်တော်တို့ဒီ online နဲ့ပတ်သက်ပြီးတော့မှအရန်ကိုကျွန်တော်တို့ကဒီဟိုဟာစာဖတ်ရတဲ့အခါကျတော့ကြည့်ရတဲ့အခါကျတော့မျက်စိမှာသွားထည့်ရအဲ့တော့ဗာလဲဆိုလို့ရှိရင်မျက်စင်းတွေခံရမယ်အဲမျက်လုံးအာတူဆေးတွေတောက်ရမယ်မျက်ကြောကြိုက်တဲ့ဟာတွေပျောက်တဲ့ဆေးတွေတောက်ရမယ်ဆိုပြီးဆေးတွေပေးလိုက်တာအဲ့ဒါတွေတောက်ရမယ်သူတို့ဆေးကောင်းတယ်မနက်တော့အစောကြီးပဲဆေးလဲထိုးရတယ်အာ
စီးထိုးရတော့ဤစိတ်များပဲဒါမဲ့ဒါထိုးရမယ်လေလောက်ရမယ်အဲအဲ့လိုမျိုးဟုတ်အဲ့တော့အာဆီယံနဲ့ပတ်သက်ပြီးတော့မှအကြမ်းဖက်စစ်ကောင်စီသည်မျောလင်းချက်မရှိတော့နော်လုံးဝမရှိတော့ဘလို့မှမရှိတော့အခုလာမဲ့12ရက်နေ့မှာလဲလုံးမဲ့ကျင်းပါမဲ့အာဆီယံနဲ့ပတ်သက်တဲ့အစည်းအဝေးပွဲတွေမှာလဲအကြမ်းဖက်စစ်ကောင်စီကိုထည့်သွင်းထားခြင်းလဲမရှိပါဘူးနော်ထည့်သွင်းထားခြင်းမရှိဘူးအကြမ်းဖက်စစ်ကောင်စီကသွားပြီဘလို့မှမျောလင်းချက်မရှိတော့နော်ညပိုင်းကြာလို့ရှိရင်ပြောမယ့်အကြောင်းတရားလေးရတယ်တော်တော်လေးကောင်းတယ်အဲညပိုင်းမှာပြောမယ့်ဟာကိုလည်းကျွန်တော်တနေ့ကုန်ကျွန်တော်တို့စဉ်းစားနေပါတယ်တနေ့ကုန်ကျွန်တော်လေ့လာနေပါတယ်ညပိုင်းပြောမယ့်ဟာလေးကိုလေအဲကဲကျေးဇူးတင်ပါတယ်နားမယ်နော်ညနေည9နာရီခွဲလောက်မှာပြန်ဆောင်啊နော်ကျေးဇူးတင်ပါတယ်အခုအာဆီယံမှာကတော့အချမ်းမဆိတ်ကောင်စီသည်မျောလင်းချက်မရှိတော့ဘူးဆိုတဲ့အကြောင်းဒါကျွန်တော်တို့အနေနဲ့ဒါမိဘညီကိုမောင်နှမကို9ရက်နေမှာထူးခြားတဲ့ဟာလေးပေါ့နော်ဒါလေးကျွန်တော်ဒါလာပြီးတော့မှပြောပြတာဖြစ်ပါတယ်။ကဲကျေးဇူးတင်ပါတယ်။